လုံးမဲမင်္ဂလာပါ။မရဘူးစားဂျမန်စာတင်နေကြအောင်ပါ။ဒီနေ့မျှဝေပေးတော့မှာက GFT ဆောင်းဝဲဖြည့်ဆို့ကြမဲ့သူတွေအတွက်နမူနာမေးခွန်းများကိုမျှဝေတော့မှာဖြစ်ပါတယ်။ဒီမေးခွန်းတွေကဓမ္မဖောင်ဒေးရှင်းရဲ့ Erotori Shokyu Ni ပေါ့နော်။အခြေခံနံပါတ်1ထဲကမေးခွန်းများကိုအသုံးပြုထားပါတယ်။ဒီနေ့ကအခန်း3ပေါ့နော်။အခန်း3ရဲ့တရားဖော်ပြချက်စကားလုံးဝေါ်ဟရာနဲ့ခန်းကြီးများစတဲ့မေးခွန်းတွေကိုတူတူလိုက်ဖြည့်ကြည့်ကြမယ်နော်ဆိုတော့အရင်ဆုံးနံပါတ်1ကိုကြည့်မယ်နော်ကြည့်ကြပါနော်ဆိုတော့သူက今日は車で何々ので飲めないですခဏကကားနဲ့何々ချောင်းနဲ့နော်တဲ့ဆိုတာချောင်းဆိုတဲ့အဓိပ္ပာယ်နော်飲めないですတောက်လို့မရဘူးနော်ဆိုတော့ကားနဲ့လာခဲ့တာကြောင့်ဒီနေ့တောက်လို့မရဘူးအဲ့တော့သူကဘာလဲဆိုတော့နော်တဲ့ဒီရှေ့ကခိတာနော်တဲ့နော်တနော်တဲ့ဆိုပြီးတော့တုံးတာပေါ့နော်တက်ဖော်လာခဲ့တာကြောင့်ဆိုတော့နိဗ္ဗာန်ကြည့်မယ်နော် vegetarian နာနီနာနီတဲ့နိကုဝါရန်နိုင်တဲ့ခရဆိုင်နော်vegetarian ဆိုတာတတ်လို့တော့ပါဘူးနော်ဟိန္ဒိယစာရနော်အသားကိုရန်နိုင်တဲ့ခရဆိုင်နိကုဆိုတာအသားမထည့်ပါနဲ့အဲ့တော့တတ်လို့တမဖြစ်တာကြောင့်အသားမထည့်ပါနဲ့ဒါလည်းနော်တဲ့ဆိုတဲ့အောင်တုံးချောက်အဲ့တော့ဒီနေရာမှာနော်တဲ့ကကြတော့နောင်နာနော်တဲ့နော်နောင်နာနော်တဲ့ vegetarian နာနော်တဲ့ကျန်တဲ့ဟာတွေကဂျာနာခုတဲတို့ဓာခဲတို့ဒါတုံးလို့မရဓာခဲတို့ဆိုတာဘင်းမဲ့တတ်လို့တမဖြစ်ပင်မဲ့အဲဆိုရင်နောက်ကဘကြနဲ့မကိုက်တော့နော်ဂျာနာခုတဲဆိုမဟုတ်ဘူးတတ်လို့တမမဟုတ်လို့ဆိုတဲ့ဒီနော်အဲ့တော့နောက်ကအသားမထည့်ပါနဲ့ဆိုတော့တတ်လို့တမဖြစ်တာကြောင့်အသားမထည့်ပါနဲ့ဆိုတော့ဆမ်းမယ်おすすめは何ですかနော်ဟို A ဆန်ကပြောတယ်ကွာおすすめは何ですかအဲ့တော့ B က人気があるで何々から揚げて食ですနော်ဆိုတော့おすすめは何ですかဆိုတော့ဒီဆိုင်မှာဘယ်ဟာစားလို့ကောင်းလဲပေါ့နော်ဆိုတော့အဲ့တော့ B ဆိုတဲ့လူက人気があるလူကြိုက်များတာကတော့လေ何々နော်から揚げて食ကြက်ကြော်တက်မှတ်ပုံစားပေါ့နော်ကြက်ကြော်ဆက်လိုက်ပေါ့နော်ဖြစ်ပါတယ်လေအဲ့တော့လူကြိုက်များတာကတော့ကြက်ကြော်တက်မှတ်ပုံစံဖြစ်ပါတယ်ဆိုတော့နော်ဝဆိုရယ်ဒီဘုံဘိုးလေးပေါ့နော်ဒီ grammar ကိုသုံးပြပါမယ်ဆိုတော့ယုံမှန်က go ahead နော်လျောက o mori desu ka ဆိုတော့ B က E ရဲ့ fusu nani nani お願いします E က go ahead နော်လျောဆိုတော့ထမင်းပမာဏက o mori ဒီနေရာမှာ o mori ရဲ့အဓိပ္ပာယ်ကထမင်းအိုးမလီထိပ်ပဲတိလို့နော်ထမင်းအမောက်ကြီးပြောတာနော်ထမင်းအမောက်ကြီးလာဆိုတော့ဟင်းနော်အမောက်ကြီးစားမှလာပါနော်ဟင်းပုံမှန်ဆိုတော့ပုံမှန်ထည့်သလောက်ပဲထည့်ပြပါနော်အဲ့တော့ဒီနေရာမှာဖူဆူဒဲဆိုတဲ့ grammar ကိုတော့ဘာလို့လဲဆိုတော့သူကရွေးချယ်တာနော်အဲ့တော့ထမင်းပမာဏအများကြီးနဲ့မှောက်မလားပုံမှန်လောက်ပဲမှောက်မလားဆိုတော့ပုံမှန်လောက်ပဲမှောက်မယ်ဆိုပြီးတော့သူကြိုက်တာကိုရွေးချယ်တဲ့အတွက်ဒဲဆိုရဲဂျိုချီကိုတော့ပါမယ်။ゴーン A ကゴーンはおかわりでき何々はいできますနော်ဆိုတော့အဲ့တော့ဒီမှာ waiter နဲ့စားတဲ့သူတွေပေါ့နော်သူထမင်းကိုတဲ့おかわりできအဲ့မှာおかわりကိုသိဖို့လိုတယ်おかわりကဘာလဲဆိုရင်လိုက်ပွဲပေါ့နော်ထပ်မှလိုက်ပွဲနော်လိုက်ပွဲတဲ့哪里တစ်ခုပေါ့နော်ဘီယာဟုတ်ကဲ့ရပါတယ်အဲ့တော့သူကဒီနေရာမှာဘာသုံးလဲဆိုရင်ရောနေဆိုပြီးတော့နော်တခိမတ်ဆိုအဲ့ဒီ grammar ကမင်းတို့ဒူမမပါဘူးနော်ဆိုတော့မင်းတို့ဒူမမပါတဲ့ grammar နော် Erotori မှာတော့ပါတယ်သူကတစ်ဖက်သားကိုကိုတီးတဲ့ဟာကိုတေချအောင်မေးတာနော်ရောနေဆိုတဲ့ဟာအဲ့တော့ထမင်းကလိုက်ပွဲထိတ်လို့ရတယ်မဟုတ်လားရတယ်နော်ဘယ်လိုမေးလိုက်တာတေချအောင်အဲ့တော့ waiter ဟုတ်ကဲ့ရပါတယ် hi တခိမတ်ဆိုတော့လကုဗန်ကအဲ့တော့မေးရှင်းကြတယ်နော်ပုံလေးကြည့်မယ်နော်お会計は別々何々お願いしますနော်ဆိုတော့ तू ကဒီငွေရှင်းကောင်လာကောင်မလေးကနေပြီးငွေကိုပေါင်းရှင်းမှလားပေါ့နော်ပေါင်းရှင်းမှလားဆိုတော့နော်ပေါင်းရှင်းမှလားဆိုတော့ငွေရှင်းမှလားပေါ့နော်別々ပေါ့နော်別々ဆိုတော့တက်စီဒါeffective တင်ရနော်တက်စီရှင်းပေးပါနော်တက်စီရှင်းပေးပါ तू ကလည်းအဲ့တိုင်းပဲပေါင်းရှင်းကိုတက်စီရှင်းမယ်ဆိုပြီးတော့ရွေးချက်လိုက်で、別々でお願いします。
ဆိုတော့7番 A ကနေပြီးတော့ yakiniku တေးရှုပ်ကူက いかがですか B ကဂျာဒါနီနာနေတော့ yakiniku တေးရှုပ်ကူဆိုတော့ဒီအသားကင်ဒီတမတ်ပုံစားပါနော်အသားကင်ဆက်လိုက်ဆိုရင်စားမလားပေါ့နော်သုံးဆောင်မလားဆိုတော့ B ကအေးဒါဆိုရင်အေးအဲ့ဒါစားမယ်ဆိုတော့သူကယူလိုက်တာပေါ့နော်အဲ့ဒီခုနအသားကင်ဆက်လိုက်ကိုစားမယ်လို့ပြောတဲ့အတွက်ဂျာဆိုရင်นี่ရှိမတ်နော်အဲ့ဒါလေးချပေးပါそう8番あれ夏食べないんですかあれの日があるんですနော်အေးကနေပြီးတော့အေးဓာတ်တဲ့လက်ညှိုးထုတ်ဓာတ်လေးနော်နတ်ဆုဆိုတာကနတ်ဆုကိုဘာလဲဆိုယူရမှာပေါ့နော်တစ်နှစ်သုံးနှစ်ရှိရမယ်နတ်ဆုနော်食べないんですかဆိုမစားဘူးလားပေါ့နော်ဘီကအင်း allergy ရှိလို့ပါနော်အဲ့ဒီလူကြီးဆိုတာအစာဓာတ်မတည့်တာ allergy ပြောနော် allergy ရှိလို့ပါနတ်ဆုဆိုတာဘာလဲနတ်ဆုနော်ဆိုတော့နံပါတ်1ကဒါမြေပဲပေါ့နော်ဒါဂျပန်လို nuts လို့ခေါ်တယ်နံပါတ်2ကဒါ wasabi နော်နံပါတ်3ကကျတော့တမsorry နံပါတ်3ကျတော့ negi ပေါ့နော်ကျက်သွန်မေနော်ကျက်သွန်မေဆိုရင်အဲ့ဆိုရင်သူပြောတဲ့ nuts ဆိုတာဒီတစ်ကိုရေးလိုက်နော်ဆိုရင် Q ပဲစက်ကီကကောင်းတာတော့ဇာရှိခိဒိုချီရကရောရှိတယ်ကနော်ကောင်းတာနဲ့ဇာရှိခိစက်ကီဆိုတော့ထိုင်ပေါ်ကကောင်းတာနဲ့ဇာရှိခိဘယ်အားဆိုရင်အဆင်ပြေလဲပေါ့နော်ဘယ်အားထိုင်အဲ့တော့ဒီညောင်ကောင်းတာလည်းသိဖို့လိုတယ်ဇာရှိခိလည်းသိဖို့လိုတယ်နော်အဲ့ဒါဆိုရင်နံပါတ်1ပုံကြည့်မယ်နော်နံပါတ်1ပုံကဘာလဲဆိုရင်စဝဲနဲ့ကလေးထိုင်တယ်ဒါတေးဘဲလုံးနဲ့ထိုင်တယ်နော်တေးဘူးလုံးနဲ့နော်တေးဘူးလုံးနဲ့ထိုင်တယ်နံပါတ်2ကဒီကောင်းလူတွေတန်းစီပြီးထိုင်တယ်အရှိမရောင်းတဲ့သူတယောက်ရှိတယ်နော်အဲ့ဒါကိုကောင်းတာလို့ခေါ်တယ်နော်နံပါတ်3ကဟိုနည်းနည်းဝေးနေတယ်နံပါတ်3ကတော့ဘာလဲဆိုရင်ဒီဂျပန်စတိုင်ထိုင်ရတာဖြာလေးနဲ့ခုရှင်းနဲ့ထိုင်တယ်စပွဲပူလေးနဲ့အဲ့ဒါကိုဆာရှိခိလို့ခေါ်တယ်ဒါဆိုရင်အဖြေကသိသွားပြီပေါ့နော်အဲ့တော့သူကခွင်းထဲမှာကောင်တာလို့ပြီးထားတယ်ကောင်တာဆိုတာဘာလဲဆိုရင်ဒီနံပါတ်1ပုံပေါ့နော်လူတွေတန်းစီပြီးတော့ထိုင်ရအောင်နော်10番すみませんね何々を見せてくださいနော်ကျေးဇူးပြုပြီးပြပါဘာပြမှာဆိုတော့မန်နူပဲပေါ့နော်ဒါဆိုင်ရောက်နေဆိုတော့မန်နူပြ11番クーポンは何々の時見せますクーポンက何々လုပ်တဲ့အခါပြအဲ့တော့ तू ကပုံပေးထားတယ်အဲ့ပုံကိုကြည့်မယ်နော်ဒီပုံကဘာလဲဆိုရင်ဒါငွေရှင်းတဲ့ဆက်ပုံလေးနော်ဒါစီတီမက်တွေမှာရရှိတယ်နော်ဆိုတော့သူပြထားတဲ့ဟိကာဝါရီနော်ရောရကူခိုင်ခဲ့ဟိကာဝါရီဆိုတာနေလိုက်ပြောင်းတာနော်ရောရကူဆိုတာချတင်ပူရင်းချိတ်တယ်ခိုင်ခဲ့ဆိုတာငွေရှင်းတာအဲ့တော့ကူပွန်ကိုငွေရှင်းတဲ့အခါပြအောင်ဆိုတော့ဒီနော်အဲ့တော့ဒီကဆက်ကလေးကိုကြည့်လိုက်တော့ငွေရှင်းတဲ့ဆက်ကလေးဖြစ်တဲ့အတွက်ခိုင်ခဲဆိုတော့ဂျူနီပဲいらっしゃいませနာမည်ခွင့်ထဲမှာခန်းကြီးပေးမယ်ဒက်စကာနော်いらっしゃいませဒါဆိုင်မှာဝီတာလေးတွေကပြောတာပါနော်ကျဆိုပါတယ်အဲ့တော့လူဘယ်နှယောက်ပါလဲဆိုတဲ့အတိတ်ပဲအဲ့တော့ဒီခန်းကြီးကဆာမဆိုတဲ့ခန်းကြီးပါနော်နာမည်ဆာမဒက်စကာအဲ့ဒါစတော့ဆိုင်သုံးတာနော်ဆိုတော့ဂျူဆမ်မယ်နာမည်စတော့နော်ရောရခုကရှိတဲ့အီမာဆန်ရောရခုဆိုတာကြိုတင်ဘူကင်ချိတ်ပါဘူကင်ချိတ်မထားပါဘူးကြိုတင်ဘူကင်ချိတ်မထားပါဘူးနော်အတော်ခန်းကြီးပြမယ်ခန်းကြီးကဒီကပထမဆုံးခန်းကြီးနော်ရောရခုဒီဟာဒုတိယလန်လာကူအကြောင်းကြတယ်တတိယရောသိအစီအစဉ်နော်ဆိုတော့ဂျူးရမယ်မီစနိုနကာဝမ်နော်ခန်းကြီးပြင်မယ်တက်ဆိုင်ထဲကလည်းအဲ့ခန်းကြီးရဲ့အတန်တော့ကိုရေးပြရဒီခန်းကြီးရဲ့အထိပ္ပယ်က no smoking စိတ်လေးမတောက်ရဆိုင်ထဲကခင်အန်လို့အတန်ထွက်တယ်နော်အဲ့ခင်အန်နော်စိတ်လေးမတောက်ရဂျူးကိုဂေါ်ရဲ့ခန်းကြီးပေးထားပြီးတော့ဝအိုကီမာရီတက်စကာအဲ့တော့ခန်းကြီးရဲ့အတန်တော့ကိုရွေးမယ်နော်ခန်းကြီးရဲ့အထိပ္ပယ်ကတော့မှားတာပေါ့နော်အဲ့တော့ဘာများမှားမလဲလို့မေးတာကိုချူမွန်ကအိုကီမာရီတက်စကာနော်ချူမွန်ဆိုတော့ခန်းကြီးအတန်တော့ကိုရွေးနော်ဂျူးလို့ခုပဲနော်မီမွန်တော့ကတဲ့အေးကနော်မီမွန်တော့ဘီကဝါတာရှိဝနာနီနာနီဘီလို့နော်ဆိုတော့အေးကတောက်စီရအောင်တဲ့ကျွန်တော်ကတော့ဘီယာပေါ့နော်ဘာဘီယာလဲဆိုရင်ဒီထဲမှာဒါဘီယာရဲ့အမျိုးအစားတစ်ခုလို့ပြောအောင်နော်ဒါနမဘီလူလို့ခေါ်တယ်နော်နမဘီလူနော်ဆိုရင်ဒီခန်းရတော့နော်နမဘီလူ
ဆိုတော့ဂျူနနာပဲကဆာရဒါဝါအိုခါဝါရီဂျီယူတဲ့ဆာရဒါဆိုတော့ရွတ်တော့အတုတ်ကအိုခါဝါရီဆိုလိုက်ပွဲကိုဒီညမှာဂျီယူရဲ့အထိပ်ပဲစိတ်တလောက်မှာဆိုတဲ့အထိပ်ပဲနော်လိုက်ပွဲစိတ်တလောက်မှာနော်ဆိုတော့လွတ်လွတ်လပ်မှာနိုင်ဆိုတော့စိတ်တလောက်မှာဂျီယူဆိုတော့ဘယ်ခန်းကြီးလဲဆိုရင်နော်ဒီကခန်းကြီးပါနော်ဆိုတော့ဂျူဟာကြည့်မယ်ဒီမှာဆိုရင်ခုနလျောလီပါတဲ့ခန်းကြီးပေးထားတဲ့အိုစကတ်တိုင်မှာဒီဟင်းကဒါကိုတုံးထားတယ်နော်အဲ့တော့ခွင်းကြီးကခန်းကြီးရပါလဲဆိုရင်နွားလို့နော်အတန်တော့ကဂယူနီလို့ထွက်တယ်ဒါဆိုရင်ဖြစ်ရသေးတယ်နော်ဆိုတော့နွားလို့ဆိုရင်တစ်နှစ်သုံးမှာတစ်ကမေတာမဲလာဝက်လာဝက်ထတယ်နော်ပေါ်ဝက်လာပြီနော်နံပါတ်2ကကျုပ်ဆိုရင်နံပါတ်3ကဒါနွားပေါ့လေဒါနွားလို့ဆိုတော့ you နီးပေါ့နော်နွားလို့ဆိုတော့ GQ1 ခုနိုမီဆဲပါတဲ့ဂေါဟန်ကဝီရှိですねဒီဆိုင်ရတဲ့ဂေါဟန်ဆိုတော့တော့တိထမင်းကရတာရှိတယ်နော်တဲ့ဆိုတော့ဘယ်ခန်းကြီးလဲရှာနော်ဂေါဟန်ဆိုတာဒီခန်းကြီးပါဆိုတော့နီဂျူနော်နီဂျူပဲပိုတဲ့နာနီနာနီဝါအချီရာတက်အာရီဂါတိုကိုဆိုင်မှာしたဆိုတော့အချီရတဲ့ဟိုးဘက်မှာနော်ကျေးဇူးတင်ပါတယ်အဲ့တော့သူကဘာလဲဆိုရင်ပရမန်ခန်းကြီးကခိုက်ခဲငွေရှင်းတာဒုတိယဥကက်စကေကောင်းတာဆိုတော့ဘာလဲဆိုရင်ဟိမင်းမြရင်ဖြေကြတဲ့စုံစမ်းမင်းမြကောင်းတာပေါ့နော်ဥကက်စကေဒီကကြတော့သူခဲနိုင်အဲ့တော့သူကဘာလဲဆိုရင်ငွေရှင်းမှာပြောတော့ငွေရှင်းတဲ့နေရာဘယ်မှာလဲဟိုဘက်မှာပါနော်ဟိုဘက်မှာပါနော်ကျေးဇူးတင်ပါတယ်ဆိုနော်ဒီခိုက်ကေစတော့ဆိုင်ဆိုတော့ငွေရှင်းကောင်းတာနော်ဥပစကဆိုတာစုံစမ်းမင်းကောင်းတာနံပါတ်2ပေါ့နော်ဆိုတော့နေယူအရှိဆိုတော့ခဏပေးထားမယ်အိုဘယ်ဂိုင်းရှိမတ်နော်အဲ့တော့ဘာလဲဆိုရင်ဒါလေးပေးပါဦးနော်အဲ့ဒီခန်းကြီးကဖုန်းနံပါတ်ကလေးပေးရဆိုတော့ဖုန်းနံပါတ်ဆိုတော့ဒန်မှာဒန်ကိုနော်ဒန်မှာဒန်ကိုဒီအဲ့ပြီးတော့ဆိုရင်တော့ဘန်ဟုတ်ပြီအဲ့ဒါအားလုံးပြီးသွားပြီဆိုရင်ဒီ service ဒီခလုတ်ကလေးကိုနှိပ်လိုက်ပြီးတော့နှိပ်လိုက်ရင်ကိုဖြစ်မှန်မှားရဆိုတာသိနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်